နည်းနည်းမိမဆန်ဆန်နဲ့ဝင်နည်းနည်းအာကိုယ်အချုံတော်မလားတလို့ခံစားရတယ်အရင်ပုံလေးအတိုင်းပဲအဲဟိုပြန်ဖြစ်ချင်တယ်ပြီးတော့အဲဇပင်ညက်လိုက်တယ်ဆိုတော့စိတ်ဒီရက်ပိုင်းဟာစိတ်ရှုပ်ရှားကြီးလက်အရင်အများတော့အဲမဲဆရာမရှိဇပင်ကိုမဲပလိုက်တယ်ကမတို့ကနာစီထုံဆိုးဖြစ်တဲ့သူတွေကအဓိကကာကွယ်ရမှာပေါ့မတို့လူကောင်းတွေကတစ်ချိန်လုံးအဲကိုယ့်ဘက်ကိုအဲအထီးရောက်ဆုံးကာကွယ်တာကတော့လက်ဆေးတာပဲမတို့ဆိုတော့လက်ဆေးပြီးတော့ကာကွယ်ထားရမယ်ကိုယ့်ကိုယ်ကိုတန်ရှင်းအောင်နေရမယ်ဒီလူထူထွက်တဲ့နေရာတွေဆိုလို့ရှိရင်အနည်းငယ်များရှောင်ရမယ်အဲ့လိုအချိန်မျိုးတွေမှာဆို max test ချင်တက်ပေါ့နော်ဒါပေမဲ့အဓိကလောက်ရမှာကတော့နာစီထုံဆိုးသူတွေကကိုယ်ဖြစ်နေတဲ့သူတွေကကိုယ့်စီက droplets တွေတန်တဲ့သူစီကိုမကူအောင်mask ကိုအမြဲတမ်းအဲတက်ထားရမယ်ပေါ့နော်နောက်တစ်ခုကတော့မတော်လက်အမြဲဆေးရမယ်နံပါတ်1လက်ဆေးရမယ်နံပါတ်2လက်ဆေးရမယ်နံပါတ်3လက်ဆေးရမယ်ပဲလက်ကအမြဲဆေးရမယ်ပြီးွားလို့ရှိရင်ခုကို fit ဖြစ်အောင်နေသူက virus ရဲ့ထုံးစံအရာကိုကခုခံအားကျတယ်အဲခုခံအားကျပြီဆိုလို့ရှိရင်ပို့ပြီးတော့ဒီ viral infection ကဝင်လွယ်တယ်အဲ့ဒါကြောင့်မို့ခုခံအားတက်အောင်အခုလိုမျိုး fitness တွေကစားနော်ရေမြများတောက်အေးရောအောင်အေးစကားကောင်းစားဖို့ fit ဖြစ်အောင်လေးပေါ့နော်ဟုတ်တယ်မမကနည်းနည်းယောက်ျားဆန်တယ်လေအရင်ကတည်းကယောက်ျားဆန်ဆန်ဝေးရတယ်ကြိုက်တယ်ပေါ့နော်အခုကလေးနှစ်ယောက်နဲ့ဆိုတော့တိတ်လုံလဲလုံချုံရမယ်အသွားလားလည်းဖြက်လက်ရမယ်ဆိုတော့မမနောက်ပိုင်းဘောင်းမီလေးတွေပဲဝေးဖြစ်တယ်ပေါ့တချင်းဆိုတဲ့အခါလဲနည်းနည်းမိမဆန်ဆန်နေဝင်နည်းနည်းအာကိုယ်အချုံတော်မလားတလို့ခံစားရတယ်အရင်ပုံလေးအတိုင်းပဲအဲဟိုပြန်ဖြစ်ချင်တယ်ပြီးတော့အဲဇပင်ညက်လိုက်တယ်ဆိုတော့စိတ်ဒီရက်ပိုင်းဟာစိတ်ရှုပ်ရှားကြီးလက်အရင်အများတော့အဲမဲဆရာမရှိဇပင်ကိုမဲပလိုက်တယ် You are very very long No You are not a very very long yeah yeah မဟာလေဒီတိုင်းပဲသူတို့တွေကလေအခုနောက်ပဲစကားတွေအရင်ပြောကြတယ်နှစ်ယောက်ပေါ့နော်အဲ့ဒါနဲ့မက်ထရစ်ဆာကလည်းကြီးချင်တယ်သူတို့ကလေးတွေဆိုတော့လေဗမာလူတွေလည်းတွဲမေးပါညတွဲပြောခိုင်ဆိုင်မတို့နားမလဲစကားတွေလည်းပြောအဲ့ဒါနဲ့မက်ထရစ်ဆာလည်းအားလေးကိုကောက်ရိုက်လိုက်တာပေါ့နော်အဝေးကနေရိုက်တာအဲ့တော့သူတို့ကလူလူလက်လက်လေးသူတို့တဘာဝလေးအတိုင်းဖြစ်နေအောင်ပေါ့နော်အဲ့ဒါနဲ့ကိုလည်းချစ်တော့ဩမမလည်းသူတို့ပုံလေးတွေမတင်ဖြစ်တာကြာပြီဆိုတော့အားလုံး sharing လုပ်လိုက်တဲ့သဘောပါ